ကျွန်တော်တို့မြန်မာနိုင်ငံနဲ့နှီးဆုံးနေရဖြစ်ပါတယ်။ဒီဒေသကိုတမိုင်းပညာရှင်တွေကပြန်လည်ဖော်ထုတ်မှုတွေဆောင်ရွက်နေကြပါတယ်။ဒီနေရာမှာကျွန်တော်တို့အရှိတောင်အာရှကအင်ပါယာကြီးတစ်ခုရဲ့ပျောက်ကွယ်နေတဲ့မြို့တော်ကြီးတစ်ခုတည်ရှိနေပါတယ်။ကမ္ဘောဒီးယားနိုင်ငံရဲ့ထူထပ်တဲ့တောအုပ်ကြီးတွေမှာဒီနေရာကရှာဖွေတွေ့ရှိမှုတွေကအလွန်ကိုအံ့အားသင့်စရာကောင်းလာပါတယ်။ဒီတစ်ခါတော့အဲ့ဒီလိုလှစ်ဝက်ဆန်းကျင်မှုတွေနဲ့ပြည့်နှက်နေတဲ့ကမ္ဘောဒီးယားနိုင်ငံကပျောက်ဆုံးနေတဲ့ရွှေမြို့တော်ကြီးအကြောင်းကိုပြည့်ပြည့်စုံစုံနဲ့စိတ်ဝင်စားဖွယ်ဗဟုသုတဖြစ်ဖွယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုလိုက်ပါတယ်။အစီအစဉ်လေးမစခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရအောင်ဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးကြပါခင်ဗျာ။ကဲစင်သစ်ဖြစ်တော့စလိုက်ကြအောင်ပါ။ကျွန်တော်တို့အရှိတောင်အာရှကမ္ဘောဒီးယားနိုင်ငံရဲ့စိန်းလန်းဆိုပြီးတဲ့တောနယ်ကြီးထဲမှာသုတေသနပညာရှင်တွေအလုပ်ရှုပ်နေကြပါတယ်။တကယ်တော့ဒါဟာရာစုနှစ်ပေါင်းများစွာပျောက်ကွယ်နေတဲ့ခမာအင်ပါယာရဲ့ရှေးဟောင်းမြို့တော်ကြီးကိုပြန်လည်တွေ့ရှိခဲ့ကြတာဖြစ်ပါတယ်။သူတို့ဟာနောက်ဆုံးပေါ်လေးစားရောင်ကြီးဆက်တွေအသုံးပြုပြီးရှာဖွေခဲ့ကြတာဖြစ်ပါတယ်။ကမ္ဘာပေါ်မှာအကျော်ကြားဆုံးဟိန္ဒူဘုရားကျောင်းအန်ကောဝက်ကျောင်းတော်ကြီးရဲ့ဘိသူကာလက်ရာပုံစံတွေဟာဒီမြို့တော်ရဲ့ဘိသူကာလက်ရာတွေကနေဆင်းသက်လာတယ်လို့ယုံကြည်ထားကြပါတယ်။ကျွန်တော်တို့ပကံခေဘိတုကာအနုပညာလက်ရာတွေကနေခြေခံပြီးပကံဖျားတွေတရှိခဲ့တယ်လို့မျိုးဖြစ်ပါတယ်။ဆက်မှုတော်လဲရင်မတိုင်မီခေကကဘာမာအတူတက်ထွန်ကားဆုံးမျိုးတော်ကြီးဖြစ်ပြီးခေမီရေပေးဝေရေးစနစ်တွေရှိခဲ့တယ်လို့ယူဆကြပါတယ်။ဒါပေမဲ့မမြဲခြင်းတင်ခါရသဘောကြောင့်နှစ်ပေါင်းများစွာကြာမြင့်လာတဲ့အချိန်မှာတော့မျိုးတော်ကြီးဟာတဖြည်းဖြည်းမှေးမိန်လာပြီးလူမသိသူမသိတောကြီးမြင့်မဲတဲ့မှာထီးကျန်စွာတရှိနေခဲ့ပါတယ်။ဒီအသစ်ရှာဖွေတွေ့ရှိထားတဲ့မဟန္တရာပါပရာလို့ခေါ်တဲ့ဒီမျိုးတော်ကြီးဟာခမာအင်ပါယာရဲ့ရှင်အောင်မျိုးတော်ကြီးဖြစ်ပါတယ်။ဒီမျိုးတော်ကြီးရှာဖွေတွေ့ရှိမှုဟာရှင်အောင်သူတ္တနာပညာရှင်တွေကြားမှာအတော်လေးကြည်ထထွားစေခဲ့တာပဲဖြစ်ပါတယ်။မဟန္တရာပါပရာမျိုးတော်ကြီးဟာ900စုကနေ1500စုအတွင်းဟိန္ဒူနဲ့ဗုဒ္ဓဘာသာဝင်မင်းဆက်တွေထီးနန်းဆိုးဆိုက်ခဲ့တဲ့မျိုးတော်လည်းဖြစ်ပါတယ်။ခမာအင်ပါယာထွန်းကားခြင်းဟာတက်တန်းတူခဲ့ပါတယ်။1198ခုနှစ်မှာအန်ကောဝက်မြို့တော်ဟာဘီယန်နယ်အလဲပိုင်းသားတွေရဲ့ကျူးကျော်ဖျက်ဆီးခြင်းကိုခံခဲ့ရပါတယ်။အဲဒီနောက်အန်ကောဝက်ကျောင်းတော်ကြီးလည်းပျက်စီးခဲ့ရပါတယ်။1181ခုနှစ်ကနေ1219ခုနှစ်အကြားဘရင်ကြီးအီဘာမန်လက်ထက်မှာတော့ခမာအင်ပါယာကိုပြန်လည်ထူထောင်နိုင်ခဲ့ပါတယ်။မဟာယာနဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်ပြဋ္ဌာန်းခဲ့ပါတယ်။ဘရင်ကြီးဘာမန်နဲ့ရွာဆန်ခဲ့ပြီးတဲ့နောက်မှာတော့အင်ပါယာဟာတဖြည်းဖြည်းဆုပ်ယူလာခဲ့ပြီးထိုင်းအီဂရစ်တွေရဲ့တူးကျော်တိုက်ခိုက်မှုပေါင်းများစွာခံခဲ့ရပြန်ပါတယ်။အဲဒီနောက်1430ခုနှစ်မှာတော့မြို့ပြက်ကြီးအဖြစ်စွန့်ပစ်ခြင်းခံခဲ့ရပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်ပြောပြခဲ့တာတွေကတော့ဒီသမိုင်းကြောင်းနဲ့ပတ်သက်လို့သမိုင်းပညာရှင်တွေလက်ခံထားတဲ့အချက်တွေပဲဖြစ်ပါတယ်။ဒါပေမဲ့မဟန္တရာပါပရာမျိုးတော်အကြောင်းကိုသူတ္တနာပြုလုပ်မှုတွေကသမိုင်းပညာရှင်တွေလက်ခံထားတဲ့အချက်တွေကိုပြောင်းလဲပြစ်လိုက်ပါတယ်။အန်ကောမျိုးတော်တွေကိုပျက်စီးလွယ်တဲ့အုတ်ကြောက်တွေနဲ့တိဆောက်ထားတာမို့လို့တော်တော်များများကတော့ပျောက်ကွယ်လူနေပါဖြစ်နေပါပြီ။ဒါပေမဲ့နှစ်ရာနဲ့ချီတဲ့မြေပြင်ပေါ်ကအကျဉ်းကျန်တွေကတော့ကျန်ရှိနေသေးပဲဖြစ်ပါတယ်။ရှီဟောင်းသူတ္တနာပညာရှင်တွေကလက်ရှိမြေပြင်အနေထားကောက်ကြောင်းတွေကိုလေ့လာပြီးရှီဟောင်းမျိုးတော်ရဲ့ပုံတံတန်ကိုခြေရာခံခဲ့ကြပါတယ်။မဟန္တရာပါပရာမျိုးတော်တည်ရှိခဲ့တယ်ဆိုတာကိုဒီလူနီးနဲ့ဖော်ထုတ်ခဲ့တာဖြစ်ပါတယ်။မြို့ပြပျက်စီးအကျဉ်းကျန်တွေကိုထူထပ်တဲ့တောအုပ်ကဖုံးလွှမ်းထားတာကြောင့်ဒီမြို့တော်တည်ရှိခဲ့တယ်ဆိုတာကတမိုင်းထန်တာကြီးပုံမြင်အနေထားအနေနဲ့ခက်ခက်ခဲခဲလေ့လာဖော်ထုတ်ခဲ့ရတာပါ။ရှီဟောင်းသူတ္တနာပညာရှင်တွေနဲ့စူဇန်လေ့လာသူတွေကိုတောအုပ်ထဲကပျောက်ကွယ်နေတဲ့ရှီဟောင်းရှုကင်းလောက်ဖန်ဆားထားနိုင်တဲ့အရာမရှိခဲ့ပါဘူး။19ရာစုနှောင်းပိုင်းမှာပြင်သစ်စူဇန်လေ့လာရှာဖွေသူတွေဟာရှိသလောက်တဲလွန်စာလေးနဲ့ဖီနွမ်ကူလင်းလို့ခေါ်တဲ့မြို့ဟောင်းကိုရှာဖို့အရှိတောင်အာရှရဲ့ထူထပ်တဲ့တောအုပ်ထဲကိုရောက်ရှိလာကြပါတယ်။မဟန္တရာပါပရာလို့ခေါ်တဲ့တောင်ထိပ်ပေါ်ကထူးဆန်းတဲ့မြို့တော်အကြောင်းကိုရေးသားထားတဲ့ကြောက်စာပါတဲ့နယံတွေခေါင်းလောင်းတွေကိုအများအပြားတွေ့ရှိခဲ့ကြပါတယ်။နတ်ဘုရားတွေရဲ့ဘုရင်အင်ဒရာရဲ့တောင်နဲ့ကိုရာစုအစမှာတူတလူငါတမဲအုပ်ချုပ်နေတဲ့မြို့ပြနိုင်ငံတွေအကုန်စုစည်းပြီးမဟာဧကရိနိုင်ငံတော်တည်ထောင်ခဲ့တဲ့ဘရင်ဂျီအေဘာမန်ရဲ့စစ်တီတော်တွေဖုံးတော်ကြီးတွေအကြောင်းရေးသားထားတာကိုလည်းတွေ့ခဲ့ရပါတယ်။ဒါပေမဲ့အန်ကောမြို့ဖျားကျောင်းတွေကိုမြေပြန့်ပေါ်မှာပဲထင်ထင်ရှားရှားတိဆောက်ထားပြီးရှီဟောင်းသူတ္တနာပညာရှင်တွေအတွက်ပိုပြီးဆွဲဆောင်မှုရှိနေခဲ့ပါတယ်။ဖီနူကူလင်မျိုးဟောင်းသူတ္တနာလုပ်ငန်းတွေဟာတမန်ငါရှန်ငါပြီးစလွယ်လေ့လာတာထက်မပိုခဲ့ပါဘူး။1936ခုနှစ်မှာပြင်သစ်ရှင်းအောင်သူတ္တနာပညာရှင်ဦးဆောင်တဲ့ရက်တပတ်5ဘက်စာတူးဖို့ရေလုပ်ငန်းကိုတောင်အဆုံးမသတ်နိုင်ခဲ့ပါဘူး။ဒါရီအားလုံးဟာပြောင်းလဲသွားခဲ့ပြီဖြစ်ပါတယ်။
မဟန္တရာပါပရာဟာဒဏ္ဍာရီတဲကမြို့တော်မဟုတ်တော့ပါဘူး။နိုင်ငံတကာရှင်းအောင်သူစင်နာပညာရှင်ဖွဲ့ဟာသူတို့ရဲ့တွေးရှိချက်တွေကိုရေးသားပြုစုပြီးစာတမ်းတစ်စောင်ပြုစုခဲ့ကြပါတယ်။ဒီရှင်းအောင်သူစင်နာစာတမ်းတစ်ခုမှာဖော်ပြထားတာကတော့ဒီလိုဖြစ်ပါတယ်။ဖီနီကူလင်တောင်တန်းတွေမှာပျောက်ကွယ်နေတဲ့ရှင်းအောင်ခမာမြို့တော်ကြီးရဲ့တန်းလွန်စာတွေကိုတွေးရှိထားတယ်ဆိုပေမဲ့ရှင်းအောင်သူစင်နာပညာရှင်တွေအနေနဲ့ဒီဒေသကိုဝင်ရောက်လေ့လာဖို့အခက်အခဲဖြစ်နေတယ်လို့ဖော်ပြထားပါတယ်။ဒီတောင်တန်းတွေကိုအင်မတန်ထူထပ်တဲ့တောအုပ်တွေကဖုံးအုပ်ထားပါတယ်။ဒီတောင်တန်းတွေဟာ1990ခုနှစ်မတိုင်ခင်အထိခမာပျောက်ကြားတပ်သားတွေရဲ့နောက်ဆုံးခံတပ်တွေဆိုရင်လည်းမမှားပါဘူး။အခုထက်ထိကျန်ရှိနေသေးတဲ့မြေမြုံမိုင်းတွေအခြားဆက်လက်နဲ့ပစ္စည်းတွေကြောင့်ဒီတောင်တွေပေါ်မှာနေထိုင်သူတွေစိုးရိမ်စိတ်ဝင်နေရပြီးရှေးဟောင်းသူတွေနဲ့လုပ်ငန်းတွေပါထိခိုက်စေခဲ့ပါတယ်။UK နိုင်ငံရှီယောင်းသူတည်နာဖွံ့ဖြိုးမှုဖောင်ဒေးရှင်းကရှီယောင်းသူတည်နာပညာရှင်ရောဘန်ရှီတာဘာဦးဆောင်တဲ့သူတည်နာပညာရှင်တွေဟာကောင်းကင်ဘော်ကနေလေဆာစကန်ဖတ်တဲ့နည်းကိုအသုံးပြုပြီးဒီဒန်နိုင်တဲကမြို့တော်ကြီးကိုရှာဖွေနေခဲ့တာ9နှစ်တာကာလရှိခဲ့ပြီဖြစ်ပါတယ်။ဒီနည်းပညာကိုတော့အလင်းနဲ့ထောက်လန်းခြင်းလို့ခေါ်ပါတယ်။တောတောင်ထူတတ်တဲ့ဖီနူကိုလင်မျိုးဟာမြေပြင်လိလာစမ်းစစ်ချက်တွေကနေပြည့်စုံလောက်တဲ့အချက်လက်တွေမရရှိခဲ့ဘူးလို့သူတည်နာပညာရှင်တွေကသူတို့ရဲ့စာတမ်းမှာဖော်ပြထားပါတယ်။ပုတ်ဖျားကြောင့်အကျဉ်းကျန်တွေလို့ယူဆရတဲ့အမှတ်အသားတွေပြန့်ကျဲတရှိနေတာကလွဲလို့ကျန်နာအကုန်လုံးဟာရှင်းအောင်သူတည်နာမြေပုံတွေကနေပျောက်ကွယ်လူနေပါဖြစ်နေခဲ့ပါတယ်။အကြီးမားဆုံးဝင်ဟင်လေးစားလိလာစမ်းစစ်ချက်ပြုလုပ်ခဲ့တဲ့2012ခုနှစ်ကနေ2019ခုနှစ်အတွင်းသူတည်နာအတင်းဝင်ဥယျာဉ်ပုံမှုများပြလာခဲ့ပြီးမြို့ပြကွန်ရက်တစ်ခုကိုဖော်ထုတ်နိုင်ခဲ့ပါတယ်။တမိုင်းမှာပြောထားတဲ့ကိုရစုနှင့်ဖီနူကူလင်မြို့ပြခေအန်ဂိုဝဲမြို့တော်ရဲ့အရှိမြောက်ဖက်မှာခမာအင်ပါယာရဲ့နေပြီးတော့မဟန္တရာပါပရာမြို့တော်ကြီးတည်ရှိခဲ့တယ်ဆိုတာကိုရှေးအောင်သူတည်နာပညာရှင်တွေယုံကြည်လိုက်ကြပါတယ်။တဘာဝတရားကြီးရဲ့ဖုံးကွယ်မှုတွေကြောင့်ဒီရှင်းအောင်သူတင်နာဆိုင်ရာအနေထားတွေကိုပညာရှင်တွေသတိမမူနိုင်ခဲ့တာဖြစ်တယ်လို့ဆိုထားပါဗျ။ရှင်းအောင်သူတင်နာပညာရှင်တွေဟာဘလူပုံစံဘလူနီးပညာတွေနဲ့ဒီလိုတင်မြုပ်ပျောက်ကွယ်နေတဲ့ဒဏ္ဍာရီဆက်ဆံမြို့တော်ကြီးကိုရှာဖွေတွေ့ရှိခဲ့ကြပါသလဲ။စိတ်ဝင်စားစရာကောင်းနေမှုကျွန်တော်တို့ဆက်ပြီးလေ့လာကြည့်အောင်ပါ။ကောင်းကင်ဘော်ကနေဟယ်လီကော်ပတာနဲ့လေဆာစကန်ဖက်လိလာစမ်းစစ်မှုတွေကြောင့်သာတစ်တောနဲ့မြေစီလွာဖုံးအုပ်ထားတဲ့မဟန္တရာပါပရာမြို့တော်ကြီးကိုတွေ့ရှိခဲ့ကြတာဖြစ်ပါတယ်။ဒီလိုလေဆာစကန်ဖက်မှုတွေကြောင့်စတူယန်ကီလိုမီတာ50လောက်ကျယ်တဲ့မြို့ပြကွန်ရက်ကြီးကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်။ဆင်မြောင်းတာတမန်နဲ့ဖျားချောင်းပရဝံအုပ်ဒရိုင်းတွေပါဝင်တဲ့အသေးစိတ်မြို့ပြစီမံတွေကိုပါရေးသားဖော်ပြခဲ့ကြပါတယ်။နောက်ထပ်ရရှိလာတဲ့အချက်လက်တွေကိုကွန်ပျူတာပေါ်မှာစစ်ဆေးအဖြေရှာရင်းသူတည်တည်တွေပုံမှုစိတ်လှရှားခဲ့ကြပါတယ်။တစေတရေဒဏ္ဍာရီဆန်ဆန်မင်းနေပြည်တော်ကြီးတစ်ခုကနေမြို့တွင်းအဓိပတိလမ်းမကြီးတွေရေသွင်းစိုက်ပျိုးရေးစနစ်တွေရေကန်ဆယ်မြောင်းတာတမန်မြို့စင်ချေဖုံးနဲ့ဖျားချောင်းနေရာတွေဓာရီအားလုံးပြည့်ပြည့်စုံစုံပါဝင်တဲ့ရှုပ်ထွေးလှပတဲ့မြို့ပြရှုခင်းတစ်ခုကိုမျက်စိရှိမှတဖြည်းဖြည်းချင်းရင်သက်ရှုမောပဲမြင်နေရပြီဖြစ်ပါတယ်။သူစန္နာကဒီတဲလွန်စရိဟာပြန့်ကျဲတည်ရှိနေခဲ့ပါတယ်။သူတည်တည်အဖွဲ့တွေတွေ့ရှိခဲ့တာဟာကိုရစုဘရင် GA ဘာမန်နှစ်ရဲ့အေယာမနန်းတော်ကြီးပဲဖြစ်ပါတယ်။နောက်ထပ်ရလာတဲ့တဲလွန်စရိကနေတွေ့ရှိခဲ့ရတာကတော့ဒီမြို့တော်ကြီးမှာနေထိုင်ကြသူတွေဟာရေဖီအားသုံးအင်ဂျင်နီယာစီမံကိန်းတွေကိုလှုပ်ဆောင်ခဲ့ကြပေမဲ့အောင်မြင်ခြင်းမရှိခဲ့ဘူးဆိုတာပါပဲ။ဒီသူတင်နာရလက်ကနေသူတို့ရဲ့ရေပေးဝေးစနစ်ဟာရေကိုလုံလောက်အောင်ဖြန့်ဝေနိုင်ခြင်းမရှိခဲ့ဘူးဆိုတာကျွန်တော်တို့သိရှိခဲ့ရပါတယ်။ဒါကြောင့်မို့လို့ဒီမြို့တော်ဟာနိုင်ငံရဲ့အချက်ချနေရာဖြစ်နေကြာရှည်စွာရပ်တည်နိုင်စွမ်းမရှိခဲ့တာဖြစ်ပါတယ်။ရေလောင်ကန်တွေတိစောက်ခဲ့ပေမဲ့မဟန္တရာပါပရာမြို့တော်ကြီးအတွက်ကတော့အဆင်မပြေခဲ့တာသိကြပါတယ်။ဒီဆယ်မြောင်းတာတမန်တွေဟာအန်ကောဝစ်ဖျားချောင်းရဲ့အမှတ်သားဖြစ်တဲ့လူလုံရေကန်တွေရဲ့ရှေ့ပြေးလို့ပြောရင်လည်းရပါတယ်။ဒီရှာဖွေတွေ့ရှိချက်တွေဟာအင်မတန်စမ်းသစ်တဲ့တွေ့ရှိချက်တွေဖြစ်ပါတယ်။ဒါပေမဲ့နောက်ထပ်စူးစမ်းလေ့လာမှုတွေမှာတော့ပြဿနာအချို့ရှိနေပါတယ်။ဒီမြို့တော်ကြီးရဲ့ရေကန်ရေလောင်ကန်တွေတူမြောင်းတွေလမ်းတွေဖျားချောင်းနဲ့လေခွင်းတွေကြောင့်ပတ်ဝန်းကျင်မြေပြင်အနေအထားအပေါ်ကြီးကြီးမားမားပြုပြင်တက်ရောက်မှုတွေရှိခဲ့တယ်လို့ယော်ဘန်တီရှာဘန်ကနယူးဝစ်မဂ္ဂဇင်းရဲ့အင်တာဗျူးတစ်ခုမှာဖြေဆိုခဲ့ပူပါတယ်။သူတည်နာနယ်မြေကိုတောအုပ်ကြီးဖုံးအုပ်နေတာကတော့သူတည်တည်တွေအတွက်အဟန့်တားတစ်ခုဖြစ်နေခဲ့ပါတယ်။ရေဒါဖမ်းယူပုံဖော်မှုတွေကလည်းစိတ်ဝင်စားစရာကောင်းနေပါတယ်။ဒါကတော့အမြင့်ဆယ်ပေအကျယ်ပေ30ရှိတဲ့မြေပူစာတွေတောအုပ်ရဲ့အောက်ခြေမျက်နှာပြင်မှာအတန်းလိုက်ရှိနေကြတဲ့ပုံမှာ
ရှာပန်ကအစမှာဒါရီဟာလူသေမြုပ်ထားတဲ့တွင်းနေဖြစ်မယ်လို့ယူဆခဲ့ပါတယ်။ဒါပေမဲ့ဒီတွင်းနေကိုဆက်လက်တူးဖော်တဲ့အခါမှာဒီယူဆကိုအတည်ပြုလို့ရမယ်။ဘာရှင်းအောင်ပစ္စည်းအကျဉ်းချံမှမတွေ့ရှိရပါဘူး။တကယ်တမ်းတော့လေဒီမီပူစာတွေကရှင်းအောင်သူတင်နာလုပ်ငန်းတွေအတွက်အသုံးမဝင်ခဲ့ပါဘူး။သူတင်နာအဖွဲ့ဟာအဖွဲ့15ဖွဲ့ဖွဲ့လိုက်ပြီးဖီနူကူလင်ဒေသကမီပူစာပေါင်း366ခုကိုလေ့လာခဲ့ကြပါတယ်။အန်ကုန်းမြို့ကိုစူဇန်လေးလာကြည့်တဲ့အခါမှာဒီမီပူစာတွေဟာအတန်းလိုက်ရှင်ပြီးတည်ရှိနေကြပြီးတော့ဖီနူကူလင်မြို့နဲ့မဟန္တရာပါပရာမြို့နှစ်ခုလုံးမှာတွေ့ရတဲ့မီပူစာတွေဆိုတာကလွဲပြီးဘာသဲလွန်စားမှမရခဲ့ပါဘူး။တကယ်တမ်းမဟာတရာပါပရာမြို့တော်ကြီးရဲ့ပုံစံကိုလေ့လာကြည့်တဲ့အခါမှာတော့သူတို့ကြည့်နေတဲ့မီပူစာတွေဟာဖျားเจ้าကြီးတစ်ခုရဲ့ပုံစံခွင်တွေဖြစ်နေတယ်ဆိုတာကိုအံ့အားသင့်စွာသိရှိလိုက်ကြပါတယ်။စတူယန်မိုင်936မိုင်ကျယ်တဲ့ဖီနူကူလင်မြို့ပြဒေသကိုကြည့်လိုက်တာနဲ့စနစ်ရာစုကဖီနူကူလင်မြို့ထွန်းကားခဲ့တဲ့အချိန်ကလူဦးရေထူထပ်ပြီးကျယ်ဝန်းတဲ့အင်ပါယာကြီးတွေတိစောက်ခဲ့တယ်ဆိုတဲ့အချက်ကိုသိနိုင်တယ်လို့ပညာရှင်တွေကယုံကြည်ထားကြပါတယ်။ဒီလိုတွေးရှိချက်တွေဟာခမာအင်ပါယာဘလို့ပေါ်ပေါက်အင်အားကြီးမားလာခဲ့တဲ့15ရာစုအနီးတစ်ဝိုက်မှာဘလို့ဆုတ်ယုတ်ခဲ့တဲ့ယာတီဥတုပြောင်းလဲမှုရေပေးဝေဖြန့်ချီမှုစနစ်စတာတွေနဲ့ပတ်သက်တဲ့သီအိုရီတွေကိုစိန်ခေါ်နေပါတယ်။ပြင်သစ်နိုင်ငံရှေ့ပြားဒေသလိလာရီကောလိပ်ကမစ္စတာဒေးဗစ်ဟာသူတည်သည့်အဖွဲ့ဝင်တယောက်ဖြစ်ပါတယ်။ကျွန်တော်တို့ရဲ့လိလာတွေ့ရှိချက်တွေကနေထိုင်းလူမျိုးတွေကျူးကျော်တိုက်ခိုက်လို့တောင်ဘက်ကိုရွေ့လာခဲ့တယ်ဆိုတဲ့အယူအဆအိုင်ဒီယာနဲ့ပတ်သက်တဲ့အမြင်တွေရလာပါတယ်လို့မစ္စတာဒေးဗစ်ကပြောပါတယ်။တကယ်တော့သူပြောသလိုမဖြစ်ပျက်ခဲ့ပါဘူး။လေကြောင်းကနေလိလာဆန်းစစ်မှုတွေရသူတို့တောင်ဘက်ကိုရွှေ့ပြောင်းအခြေချခဲ့တယ်ဆိုတဲ့မျိုးတွေမတွေ့ရပါဘူး။ဒီလိုနဲ့အန်ကောမျိုးတော်ဘလူကြဆုံးခဲ့တယ်ဆိုတာစဉ်းစားစရာဖြစ်လာပါတယ်။မဟန္တရာပါပရာမျိုးဟာအရွယ်စားကြီးမပါပဲဆယ်စုနှစ်အနည်းငယ်လောက်ပဲတည်တံ့ခဲ့ပါတယ်။ဒါပေမဲ့ဘာဖြစ်လို့တောင်တန်းအနေထားမတူတာရဲ့တင်းနဲ့ဆက်ပြုံးမှုမအောင်မြင်တာတွေရဲ့ဟာလူတွေရွှေ့ပြောင်းအခြေချပြီးမြို့တည်ဖို့ဆုံးဖြတ်ရတဲ့အဓိကအချက်တွေဖြစ်နေရတာလေ။ဒါပေမဲ့ဒီမျိုးတော်ကြီးရဲ့ယဉ်ကျေးမှုနဲ့ဘာသာရေးထူးခြားထင်ရှားမှုတွေကခမာမျိုးဆက်တွေအပေါ်မှာလွှမ်းမိုးမှုရှိခဲ့ပါတယ်။တကယ်တော့ဖီနူကူလင်မြို့ဟာမြို့တော်ကြီးတမျိုးရဲ့မြောက်ဖက်25မိုင်กว่าမှာတည်ရှိနေခဲ့တာပါဒီမြို့တော်ကြီးဟာနောက်ထပ်300စုလောက်ကြာပြီးမှတိုးတက်စီပင်လာခဲ့တာဖြစ်ပါတယ်ခမာအင်ပါယာရဲ့အကြီးဆုံးမြို့တော်အန်ဂောဝက်ဟာလူသမိုင်းရဲ့ထူးခြားတဲ့ဘာသာရေးအချက်အချာနေရာဖြစ်ခဲ့ပါတယ်ခမာအင်ပါယာဟာအန်ဂောဝက်ခေတ်ရောက်မှယဉ်ကျေးမှုအရာရောနိုင်ငံရေးအရာပါအထွတ်ထိပ်ရောက်ရှိခဲ့တာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ရာပေါင်းများစွာကမဟန္တရာပါပရာမြို့တော်ကြီးမှာခမာယဉ်ကျေးမှုရဲ့အထွတ်မြတ်ထားရာဟိန္ဒူအယူဝါဒလွှမ်းမိုးတဲ့ဘုရားကျောင်းတွေရှိခဲ့ပြီးဖြစ်ပါတယ်။ဒီဘုရားကျောင်းတွေကိုဒေသန္တရနတ်ယုတ်တွေဟိန္ဒူဗိတ္တနိုးနတ်ယုတ်ထုတွေနဲ့အလှဆင်ထားပါတယ်။အင်မတန်အစစ်မြစ်နဲ့ရေပွေးဝေးစနစ်လဲလွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကမဟန္တရာပါပရာမြို့တော်ကြီးမှာတည်ရှိခဲ့ပြီးဖြစ်ပါတယ်။ဖီနူကူလင်ကသူတင်နာရလက်တွေကိုအန်ကောဝက်ပြက်သုံးရခြင်းအကြောင်းတရားဖော်ထုတ်ဖို့အသုံးချခဲ့ကြပါတယ်။ဩစတြေးလျနိုင်ငံဖလင်ဒါတက်ကတိုရှီယောင်းသူတင်နာဌာနကသူတည်သည်ဒေါက်တာမာတင်ပေါ်လင်ကွန်ဟာအန်ကောဝက်ဒေသမှာသူတင်နာပြုလုပ်နေသူတယောက်ဖြစ်ပါတယ်။ဒီမျိုးတွေအကြောင်းနောက်ထပ်တူးဖို့လေ့လာရင်ရောဘန်တီရှာပန်နဲ့သူ့အဖွဲ့တွေရရှိထားတဲ့အချက်လက်တွေကိုအသုံးချသွားမယ်လို့သူကပြောပါတယ်။အန်ကောဝဲပြက်သုံးခြင်းဟာအရှိတောင်အရှာတမိုင်းမှာအထင်ရှားဆုံးဖြစ်ရတဲ့တွေကတခုပါ။ဒါပေမဲ့တက်ကြတဲ့အထီးကြောက်တော့မသိရှိရပါဘူး။ကောင်းငင်ကနေလေဆာစကန်ဖတ်တဲ့နည်းနဲ့ကမ်ဘောဒီးယားမင်းနေပြီးတော့ဟောင်းနေကိုလေ့လာကြည့်ရင်အန်ကောဝဲဘရင်တွေတောင်ဘက်ကိုရွေ့လျားပြီးအန်ကောဝဲပြက်သုံးတဲ့အချိန်ကိုပြောနိုင်တယ်လို့သူကပြောခဲ့ပါတယ်။အရှိတောင်အရှာဟာကမ္ဘာအရှိနဲ့အနောက်ကုန်သွယ်ရေးရဲ့အချက်အချာဖြစ်တဲ့အတွက်ကမ်ဘောဒီးယားဟာအန်ကောခေတ်ပြက်ပြီးနောက်မှပုံမူလှုပ်ရှားတော်ဝင်လာခဲ့တယ်လို့သူကယုံကြည်ယူဆကြနေပါဒါကတော့ခေတ်မီရှေးအောင်သူတနာပညာရက်တွေကိုအသုံးပြုပြီးကျွန်တော်တို့လူသားတွေဖြတ်တန်းခဲ့ကြတဲ့အတိတ်သမိုင်းကိုပြန်လည်တူးဆွနိုင်ခဲ့တဲ့အကြောင်းကိုလက်လန်းမိသမျှရှာဖွေတင်ဆက်ပေးခဲ့တာဖြစ်ပါကြောင်းပြောကြားရင်းနဲ့ဒီစီဇန်လေးကိုဒီနေရာမှာပဲရန်နာခွင့်ပြုပါခင်ဗျာ